အောက်ချိုရင်မြို့တော်နေပြည်တော်ကိုဒီမနက်လာရောက်ကြတဲ့ခီးတဲ့တင်ရှင်တွေလုပ်ငန်းနဲ့လာရောက်ကြတဲ့သူတွေအခက်အခဲတွေ့ခဲ့ကြတယ်လို့စမ်းမနီတီဗီကသုံးသပ်သိရပါတယ်။ကိုဗစ်ရောဂါကာကွယ်ဖို့အတွက်နေပြည်တော်ကိုဝင်လာတဲ့သူတိုင်းစစ်ဆေးဖို့နဲ့ကုန်ကျစရိတ်ကိုကာယကံရှင်ကပေးရမယ်ဆိုတာကိုမနေ့ကထုတ်ပြန်ခဲ့တာရှိပါတယ်။ဒါပေမဲ့နေပြည်တော်ကလာတဲ့ခီးသွားတွေလုပ်ငန
ကိုအခြားကားတစ်စီးနဲ့ကဲ့ယူပြီးသေဆောင်ခဲ့ရတာတွေလည်းဖြစ်ခဲ့ပါတယ်။ကုန်လာချတာ။နေပြီးတော့ကုန်လာချတာပေါ့။နေပြီးတော့ကုန်လာချတာ။အဲ့ဒါလူချင်းပြီးတော့ချတာပေါ့။လူပေးမဝင်လား။ရန်နေပြည်တော်ကလူပါပဲ။ဒီကားကိုပေါင်းွား။ရန်ကုန်ကလူပါဒီမှာထိုင်ဆောင်။ကုန်ချပြီးတော့နေပြည်တော်ကလူပါပြန်ပေါင်းလာ။ဒီကနေကိုကားကိုပြန်ယူနေပြည်တော်ပြန်လာပေါ့။ဟိုရန်ကုန်ပြန်လာပေါ့နော်။အခုကျိုးတော့မသိခဲ့ရတော့ရမသိရတာရောက်မှသိရတယ်ရောက်မှဒါပေမဲ့ဆာရွက်တွေတော့အပြည့်ယူလာပေါ့ပြည့်ယူလာပေမဲ့လည်းသူတို့ဒီကလုံးလုံးလုံးနေစီကန်းနေရတော့အဆင်မပြေဘူးအဆင်မပြေဘူးဆိုတာသူတို့စီကန်းအတိုင်းပေါ့တိုက်နာရတော့ပေါ့နော်တိုက်နာတော့သက်ဆိုင်ရကထုတ်ပြန်တဲ့ညွှန်ကြားချက်မှာ stay at home နေရတဲ့မြို့နယ်တွေကနေပြည်တော်ကိုလာရောက်ရင်စီးနှစ်ကြိမ်စစ်ပြီး quarantine 21ရက်ဝင်ရမှာဖြစ်ပါတယ်အခြားမြို့နယ်တွေကလာရောက်ရင်စီးတစ်ကြိမ်စစ်ပြီး quarantine ဝင်ရမှာဖြစ်ပါတယ်စစ်စစ်တာကုန်ကြစရိတ်နဲ့ကွာရန်တီးကုန်ကြစရိတ်တွေကိုကာယကံရှင်ကကြာခံရမှာဖြစ်ပါတယ်။စီးတစ်ကြိမ်စီးရင်နှစ်သိန်းကုန်ကြမှာဖြစ်တဲ့အတွက်ရစ်ကြပေးလို့ရနိုင်မလားဆိုပြီးညှိနှိုင်းသူအချို့ကလည်းတွေးရပါတယ်။ရန်ကုန်ကနေနေပြည်တော်ဝင်ကိတ်ဟာဒကိနာတီတီမျိုးနယ်မှာပါဝင်တာပါ။ဒကိနာတီတီမျိုးနယ်အုပ်ချုပ်ရေးမှူးဦးတန်းတော်ဟန်ကလက်ရှိလှုပ်ဆောင်နေတဲ့အခြေအနေကိုအခုလိုရှင်းပြပါရစေ။ဒီကတော့ဒီလိုမျိုးပို့ပြီးတော့ဒီနေ့ကျွန်တော်ပြန်ပြန်ရှင်းပြမပြောဘူးလားခင်ဗျာဒါလည်းပြောပြီးမမီးရအောင်ဆောင်ရအောင်ဒီနေ့မှတော့သိရတယ်ဒီနေ့လေးပိုချပြန်သွားတယ်ရှင်းပြပြောပြရတယ်ဒီခက်ခဲလို့နေနေတော့ညွန်ကြားချက်ထုတ်ပြန်ပြီးမှစိတ်ဆင်းမှုခံယူပြီးနေပြည်တော်မှာလုပ်ငန်းဆောင်တာဆက်လက်ဆောင်ရွက်ဖို့ကွာရန်တီးဝင်ရောက်နေသူရေအတွက်ဟာဒီကနေ့မွန်းလွဲ12နာရီအထိ80ကျော်ရှိတယ်လို့ဦးတန်းသောဟန်ကဆိုပါတယ်